အားလုံးမင်္ဂလာပါနေပြည်သူကြပါစေ user review ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ထောက်ကူပစ္စည်းတွေကိုနည်းနည်းလေးတည်အောင်လို့တစ်ခုချင်းစီကျွန်တော်ခွဲပြီးတော့ပြပြပေးမှာပေါ့နော်ဒီနေ့ဗီဒီယိုသုံးသွားတယ်ဆိုလို့ရှိရင်တော့အဲကြီးစုနေတဲ့လူချင်းမင်းတို့နေနဲ့တစ်ခုချင်းစီကိုဘာလေးတွေကိုရွေးချယ်တော့ဘယ်လိုလေးအဆင်ပြေမလဲဆိုတဲ့ဥစ္စာလေးကိုတည်သွားမယ်လို့မျှော်လင
ချက်ကကြတော့ကျွန်တော်တို့ကဥမာဗျာအလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်ဘယ်ပစ္စည်းတွေကဘလို့တွေနဲ့ကိုယ်နဲ့အဆင်ပြေလဲဆိုတာကိုတချို့တွေကရွေးချယ်ဖို့နည်းနည်းလေးခက်နေရလေးရှိကောင်းရှိရပါတော့အဲ့ဒီဥစ္စာလေးကိုကျွန်တော်ကဒီနေ့မှတော့နည်းနည်းလေးပြောပြချင်တာပါအကုန်လုံးနည်းနည်းလေး confuse ဖြစ်နေတဲ့ဟာလေးကိုနည်းနည်းလေးကျွန်တော်ရှင်းပြလိုက်လို့ရှင်းသွားမယ်ဆိုလို့ရှိရင်လည်းကျွန်တော်ဘက်ကရှင်းပြရအကျိုးအများကြီးနဲ့တယ်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်စမယ် category 3ခုကျွန်တော်ခွဲထုတ်လိုက်မယ်ကျွန်တော် Jordan mobile phone ရယ်ပြီးဆိုလို့ရှိရင် tablet ရယ်နောက်ဆုံးကတော့ laptop or desktop computer ရယ်ပေါ့နော်3ခုကိုကျွန်တော်ခွဲထုတ်လိုက်မယ်ဒီပစ္စည်းတွေကိုကျွန်တော်တေးချာလေးရှင်းပြပေးမယ်အဲ့ဒါဆိုလို့ရှိရင်တော့ဘလူးလူတွေကဘာတွေဘလူးရွေးချယ်တင်လဲဆိုတာလေးကိုနည်းနည်းလေးပို့ပြီးသိသွားမယ်လို့မျှော်လင့်တယ်ပေါ့နော် mobile phone ကလက်ရှိအချိန်မှာ तू ကအကုန်လုံးနေရာကိုအစားထိုးပြီးတော့ဝင်လို့ရတယ်ဆိုပေမဲ့တချို့ချို့တော့ဟာရီလောက်တော့အဆင်မပြေသေးဘူးပေါ့နော်ဥမာပြောရမယ်ဆိုလို့ရှင်ကိုကဒီဗီဒီယို edit ကို professional အရန်ဆန်ဆန်လုပ်မယ်ဆိုလို့ရှင်လည်းအဆင်သိပ်မပြေဘူးဒီ photo edit တွေပါတွေကအစားကိုက professional ဆန်ဆန်လုပ်ရမယ်တကယ်ဒီစီးပွားရေးကြော်ညာတွေအဲ့လိုမျိုးဟာကြီးလောက်ရမယ်ဆိုလို့ရှိရင်တော့အစင်သိပ်ပြင်မှာမဟုတ်ဘူးပေါ့နော်အဲကြောင့်မလို့ကျွန်တော်ပြောချင်တာကတချို့တွေအခုချိန်မှာ Facebook မှာကြော်ညာနေတယ်ဗီဒီယို edit ကိုဖုန်းနဲ့ဘယ်လိုလုပ်လို့ရမယ်တို့ဒီဓာတ်ပုံကိုဖုန်းနဲ့ဘယ်လိုပြင်နည်းတို့ဒါတွေကိုလည်းကျွန်တော်ယုံကြည်ပြီးတော့မတက်စေချင်ဘူးမလုပ်စေချင်ဘူးပေါ့နော်ဖုန်းနဲ့အရန်ကြီးအဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်တော့အစင်သိပ်ပြီးတော့မပြေနိုင်ဘူးဒါကကျွန်တော်ကဒီ video edit photo edit မှာပြောတာမဟုတ်ဘူးကိုကဒီ gamer တွေကအစgain stream မယ်ပြီးလို့ရှိရင်ကိုက gain တွေဆော့မယ် hack go game တွေဘာတွေဖြစ်တယ်ဆိုလို့ရှိရင်လည်း mobile phone နဲ့ကတော့အဆင်ပြေမှာမဟုတ်ဘူး mobile phone မှာဘလောက်ကောင်းတယ်ပြောပြောတကယ်သူ့ရဲ့ platform တစ်ခုဟာနေနဲ့ဘလို့မှသွက်ရှင်လို့ရမှာမဟုတ်ဘူးပေါ့နော်ဥမာကျွန်တော်ပုံရင်ပြောရမယ်ဆိုရင်ကျွန်တော်တို့ကဘောလုံးကိုချစ်ပြီးတော့အားပေးရလူတွေဆိုတော့အခုလက်ရှိ FIFA 23ထွက်ပြီးအဲ့ဒီ FIFA 23ကဘလောက်ကောင်းတယ်ဖုန်းပေါ်မှာဘလောက်ဆော့လို့ကောင်းတယ်ပြောပြောတကယ်သူ့ရဲ့ platform ဖြစ်တဲ့ PS5 တို့ဒီ PS4 တို့ပြီးရင် Xbox တို့အဲ့လိုမျိုးဟာတွေမှာဆိုလို့ရှိရင်တော့ဆော့ရတဲ့ feeling ညင်းတူမှာမဟုတ်ဘူးအဆင်ပြေမှာမဟုတ်ဘူးပေါ့နော်အဲ့ဒါလေးကိုကျွန်တော်ကတက်ဆိုင်ရထည့်ပြီးတော့ဒါနမူနာအနေနဲ့ပြောပြတာသူ့တက်ဆိုင်ရ platform တွေမှာသူ့ဟာသူ့အားသာချက်တွေရှိတယ်အဲ့ဒါကြောင့်လည်းဈေးများတယ်ဒီဟာတော့ကိုတည်တံ့ထုတ်ပေးထားတာပေါ့နော်ဖုန်းကြတော့ကျွန်တော်ခုနပြောသလိုပဲ mobile phone ဆိုတဲ့သဘောတဘာဝဖြစ်တဲ့အတွက်ကြောင့် mobile ဆိုတာကကျွန်တော်တို့အလင်းမြန်တည်ဝါမယ်ပြုတ်ဝါမယ်သုံးမယ်ဒီလိုမျိုးပုံစံဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်လည်းmobile phone ဆိုပြီးတော့ခေါ်တယ်ဒါကိုအထင်မလွဲစေချင်ဘူးပေါ့နော်ဒါကတော့ဒါ mobile phone နဲ့ပတ်သက်ပြောပြတာ tablet နဲ့ကြတော့ဘယ်လိုအဆင်ပြေမလဲဆိုတော့ tablet ကကြတော့အမှန်တိုင်းပုံမှန်လင်းနဲ့ပြောရမယ်ဆိုရင် mobile phone အကြီး version ဗျာ power ပို့ပြီးတော့ strong ဖြစ်မယ် battery ပိုခံမယ်အကုန်လုံးကိုပို့ပြီးတော့ mobile phone မှာလုံးလို့ရတဲ့ဟာဒီအကုန်လုံးအကြီး version နဲ့ပိုကောင်းအောင်လုံးလို့ရမယ်အဲ့လောက်ပဲဖြစ်တယ်ပေါ့နော်တော်တော်ကူမြော်လို့ရှင်းနိုင်လားဆိုရင်တော့iPad နောက်ဆုံးထွက်တဲ့ model ဒီเนาะကျွန်တော်ဒီ Samsung နေဘာတွေကျွန်တော်အဲ့လိုမျိုး tablet တွေကိုမပြောဘူးသူတို့က strong ဖြစ်တယ်ဈေးကြီးတယ်ကောင်းတာမှန်တယ်သူ့မှာ software ကဒီ iPad တွေလောက်တော့မနိုင်ဘူးဖြစ်တဲ့အတွက်ကြောင့် laptop နေမှာအစားထိုးဖို့ဆိုတာတော့နည်းလေးခဲရင်တယ်လို့ပြောလို့ရတယ်ပေါ့เนาะအခုချိန်မှာဘလို့ tablet တွေရွေးတင်လဲဘာညာဆိုတာကတော့ကျွန်တော် video လေးကြုံလို့ရှိရင်တစ်ခုထပ်ပြီးတော့လုပ်ပေးမယ်အခုတော့နောက်ထပ် category တစ်ခုဖြစ်တဲ့ laptop ဘက်ကိုသွားကြတာပေါ့ laptop နဲ့ desktopမရအောင်ရွေးတယ်လေကိုက professional video edit လုပ်တယ် photo edit လုပ်တယ် gamer လုပ်တယ် game ဆော့တယ်ဒီလိုမျိုးပေါ့နော်အကုန်လုံးမှာ professional ကြကြလုပ်ချင်တဲ့သူဆိုလို့ရှိရင်တော့ tablet တွေဖုန်းတွေနဲ့ပဲအဆင်ပြေမှာမဟုတ်ဘူးဒီနေရာမှာဆိုလို့ရှိရင်တော့ laptop တို့မဟုတ် desktop တခုခုကိုရွေးတင်တယ် desktop ကိုတော့ကျွန်တော်ပို့ပြီးတော့ဒီလိုအချိန်မှာတော့အပူပေးတယ်ဘာဖြစ်လို့လဲဆိုတော့တကယ် heavy တွေကိုလုပ်မယ်ဆိုလို့ရှိရင်ကျွန်တော် desktop ကပို့ပြီးတော့အများကြီးအဆင်ပြေလိမ့်မယ်ပေါ့နော်ဒါပေမဲ့ဟို laptop ကိုလည်းကျွန်တော်မကောင်းမပြောဘူးကျွန်တော်အခုတောက်လျှောက်ကြည့်နေတဲ့ကျွန်တော်ရဲ့အားကြားတဲ့ reviewer ရှိရပါတော့ MKBHC လို့ပါလို့ဆိုတော့သူတို့တစ်ဖွဲ့လုံးအကုန်လုံးကမပုတ်တွေပဲတုံးတာပါတော့အဲဒါကြောင့်ဒီကိုကပေါ့ဘားလေးနဲ့တုံးကျင်တယ်ပတ်စံလည်းအများကြီးတက်နိုင်တယ်တုံးလည်းတုံးနိုင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဘက်ကတော့ဒီ laptop ထဲမှာဆိုလို့ရှိရင်လည်း Mac တွေကိုနည်းနည်းလေးအပူပေးတယ်ပါတော့ဒါကတော့တကယ်အလုံးလုံးမဲ့လူတွေတော့ပေါ့နော်MacBook ကြီးနဲ့တော့ဘယ်သူမှ gain လည်းမဆော့တင်ဦးဆော့လို့လည်းအဆင်ပြေမှာမဟုတ်ဘူးပေါ့နော်ဆိုတော့ကိုက gain တွေပါလေဆော့မယ်ဆိုလို့ရှိရင်တော့gaming series တွေကိုရွေးတာပိုကောင်းလိမ့်မယ်ကျွန်တ
ကျွန်내ဒီ professional ဘာညာလဲဒီ gaming series တွေနာအဆင်ပြေတယ်ပေါ့နော်ကျွန်တော်ကပုံဝင်ပြောမယ်ဆိုကျွန်တော်က laptop အဲ့လောက်ကြီးကျွန်းကျွန်းချင်းချင်းမသိဘူးပေါ့နော်ဆိုတော့အဲ့ဒါကြောင့်လဲကျွန်တော် laptop video တွေတိတ်ပြီးတော့မလုပ်ပေးပြဘူးအခုမေးမယ်ဘာညာဆိုလို့ရှိရင်လဲကျွန်တော်တက်နိုင်တဲ့လောက်တီးတဲ့လောက်ကျွန်တော်ပြန်ပြီးတော့ကျွန်တော်ရဲ့ဒီတီးပိုတက်တဲ့လူတွေအကုန်လုံးမေးပြီးတော့ comment လေးမှာကျွန်တော်ပြန်ပြီးတော့ပြောပေးမယ်အဲဘယ်ယာတွေဆိုလို့ရှိရင်တော့ဘလို့ရွေးတင်လဲဘလို့အနေထားလေးရှိတယ်ပေါ့နော်ဒါလေးတစ်လက်စာတယ်ကျွန်တော်ပြောပြပေးတာပြီးဒီနေ့ဗီဒီယိုလေးကိုကြည့်ပြီးတော့ဘသူတွေကဘာတွေဘလို့သုံးနေကြလဲဘသူတွေရောဘာတွေကိုရွေးချယ်ဖို့အတွက်အစီအစဉ်ရှိလဲအဲ့ဒီအဥ္စာလေးကိုကျွန်တော်ကနေပြီးတော့သိချင်ပါတယ်ကျွန်တော်လည်းအတူတူအောက်က comment မှာအပြန်အလှန်ပြောကြမှာပေါ့နော်ပြီးတော့ကျွန်တော်ဟိုနေ့က comment တစ်ခုဖတ်လိုက်ရတယ်ကျွန်တော်တို့ comment တွေပြန်မပေးဘူးဆိုတော့ကျွန်တော်ကဘုံဝင်နေပြောမှာဆိုလို့ရှိရင်အခုလောစီကကျွန်တော်တယောက်တည်းလူဖြစ်နေအကုန်လုံးစသရအကုန်လောက်တာဘာညာဒီpage မှာစာပြန်လာတော့ပဲ2ယောက်လောက်ရှိရပါတော့။ကျန်တဲ့လူတွေအကုန်လုံးကတော့ကျွန်တော်တယောက်တည်းဖြစ်နေတဲ့အတွက်ကြောင့်အလင်းမီစာမပြန်နိုင်တာတွေဘာတွေရှိကောင်းရှိလိမ့်မယ်ပေါ့နော်။အဲ့ဒီအတွက်လည်းကျွန်တော်ကကြိုးပြီးတော့တောင်းပန်ချင်ပါတယ်။ကျွန်တော်တို့တရက်လောက်အချိန်ပေးပြီးတော့အကုန်လုံး comment တွေ like ကြည့်ပေးမယ်။ပြီးလို့ရှိရင် comment တွေပြန်ပေးမယ်ပေါ့နော်။ထုံးတန်လိုက်မယ်။ဒီနေ့ video လေးကိုကြိုက်နှစ်တဲ့ဆိုလို့ရှိရင် like and subscribe button နှိပ်သွားပြီးတော့ကူညီပေးလို့ရပါတယ်။နောက်ထပ် video တစ်ခုကြမှာပြန်လည်ဆွေးနွေးကြတာပေါ့။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။